အားလုံးပဲမင်္ဂလာပါရှင်မြန်မာ news channel လေးကနေကြိုဆိုလိုက်ပါတယ်ရှင်ယနေ့တင်ဆက်ပေးမယ့်သတင်းကောင်းစင်ရဲ့နာမည်ကတော့မတူပီမာစစ်သား3ယောက်အရက်ပြန်တောက်ပြီးတေဆုံးဆိုသောသတင်းနဲ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်ရှင်သတင်းအကြောင်းအရာလေးမစခင်အခုကြည့်နေတဲ့ပရိသတ်ကြီးကလူသစ်ဆိုရင်တော့ channel လေးကို subscribe လေးအရင်နှိပ်ပြီးအားပေးသွားဖို့တောင်းဆိုပါတယ်ရှင်အစ်စ်တင်တိုင်းသိရအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးပါနော်ဒါဆိုရင်တော့သတင်းအကြောင်းအရာလေးစလိုက်ကြရအောင်မတူပီမှာစစ်သား3ယောက်အရက်ပြန်တောက်ပြီးတေဆုံးချင်းပြည်နယ်မတူပီပလောဝကားလမ်းပေါ်ရှိဂျားဂိတ်မှာစောင့်နေကြတဲ့စစ်အာဏာသိမ်းစစ်ကောင်စီတပ်သားများဟာနိုဝင်ဘာလ28ရက်နေ့တွင်အရက်မရတာကြောင့်အရက်ပြန်ဖျော်တောက်က3ယောက်တေဆုံးသွားတယ်လို့သတင်းရရှိခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ခရစ်စမတ်နဲ့နှစ်ကူးပွဲများမကျင်းပရန်ခုမီချင်းမျိုးနွယ်စုများမြစ်တာရက်ခန့်ချင်းပြည်နယ်ရှိခုမီချင်းမျိုးနွယ်စုများနေထိုင်ရာဒေသများတွင်ခရစ်စမတ်ပွဲတော်နှင့်နှစ်သစ်ကူးပွဲတော်များကိုစီကားတိုင်းမြိုက်စွာမကျင်းပကြရန်ကြားကာလခုမီချင်းမျိုးနွယ်စုများရေးရာပေါင်းဆက်ညှိနှိုင်းရေးကောင်စီကယနေ့နိုဝင်ဘာလ29ရက်နေ့တွင်မြစ်တာရက်ခန့်စာထုတ်ပြန်ခဲ့ပါသည်2022ခုနှစ်သည်အမျိုးသားတန်းတူရေးနှင့် Federal Democracy စနစ်တည်ဆောက်ရေးစစ်အာဏာရှင်အမြင့်ဖျောက်ချနိုင်ရေးအတွက်တော်လန့်စစ်စစ်နည်းနေသောကာလဖြစ်တဲ့သို့ဖြစ်ပါ၍ပြည်သူများမတရားဖမ်းဆီးခံရခြင်းအသက်သေဆုံးရခြင်းဘာသာရေးအဆောက်အအုံများအပါအဝင်လူနေအိမ်များမိရှုဖျက်ဆီးခံရခြင်းနှင့်နေရက်စွန့်ခွာရှောင်တိမ်နေရသောအချိန်ကာလဖြစ်ကြောင်းထုတ်ပြန်ချက်တွင်ဖော်ပြထားပါသည်ထို့အတွက်ချင်းတမျိုးသားလုံးခံစားနေရသောဒုက္ခများကိုမျှဝေခံစားပေးသောအဖြစ်ပွဲလန်းသဘင်အဖြစ်မကျင်းပကြရနှင့်မိမိတို့ကိုယ်ကိုယ်ယုံကြည်ရလိုက်မိသားစုအစ်စ်ဝတ်ပြုပွဲများအဖြစ်သာပြုလုပ်ကြရန်မေတ္တာရက်ခံထားပါသည်။ချင်းပြည်နယ်ဟာခါမြို့တွင်လည်းခရစ်စမတ်ပွဲတော်အတွင်အိမ်အလှဆင်ခြင်းများနှင့်စားသောက်ပွဲများမကျင်းပကြရန်ဟာခါခရစ်ယာန်ဂိုင်းပေါင်းစုံဓမ္မအမှုတော်ဆောင်ပြအဖွဲ့ကဆုံးဖြတ်ထားကြောင်းနိုဝင်ဘာလ20ရက်နေ့တွင်ကြေညာထားပါသည်။အပြည့်ပြည့်ဆိုင်ရာမြန်မာနစ်ချင်းခရစ်ယာန်မိသဟာယအဖွဲ့ကလည်းယခုနှစ်ခရစ်မတ်ပွဲတော်ကျင်းပမည့်ကုန်ကျစရိတ်များအားဒုက္ခခံနေရသူများအတွက်ပေးလူကြရန်နိုဝင်ဘာလ22ရက်နေ့တွင်မေတ္တာရက်ခံချက်ထုတ်ပြန်ခဲ့ပါသည်။အဆုံးထိနားဆင်ပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။